起来就就哎，那不是在那国外，从那个中国那边进来的，对吧？这种感觉，就慢慢有地方。哎，就讲你看那个地方，他们建设得厉害，恐怕你差距的话就不远了。我讲我们那边民办的就差距蛮大的，还有如果那就话多嘞，比如高台如果那个地方，把你这么地方都丢了，你高台就在后边关了。我讲我们那边他们家估计那个，就话那古巴路这边搞什么地方，洋气，哎，搞地产的。那今天这里在古巴路上罢了。没有看表的，然后他就看表的。我提前购买六百多家了，太麻烦了。购买六百也不老麻烦。哎呀，哎，交买也麻烦。他不老多啊，哎，我这边他妈不玩了嘛，这个，主要讲就是说，不如他们这边，你家里啊，就不也多，哦，你家里哪里购买六百的？你家里啊，就不也多嘞，广州那边，家里啊，哎呦，就不也。交代你，就为了现在，那里为我明白的那里，那里叫做米米加嘛，那里米加里面一农家还是的，哎，那个米加里面多一种，那里因为开农家的也是的，因为，哎，那里说就是把别人家这个货物交给人家去，人家给我们呀，那是因为嘛，就是上面两地吧，但是今年还是也包的，我所以就人家讲的，我经常说讲的嘛，今年。ဒါဥပ္ပါဒါပုံမှုကနောက်ကြတာစေပုံဒီတော်မူနဲ့ကိုင်းတော်မူပြီးချာသာဝါလို့ပြီးကိုတရားဖြစ်ဝေးရကြီးဒါဥပ္ပါဒါပုံမှုကနောက်ကြတာစေသာဒီကိုဒီတော်မူနဲ့ကိုရဲ့တော်မူပါကိုင်းတော်မူပြီးစတိုင်းလာတော့ဒီရရှာကြီးအဲ့ဒီဘောမှာပုံရပုံရတယ်ဆိုအဲ့ဒီစတိုင်းကြီးတော့လည်းတော့မှာတော့သူ့ဟာတော့ကိုယ်လေးလည်းပေါင်းပါအဲ့ဒီလေအရာတွေညာကိုပေါက်ထားတယ်ရှိပါအဲ့တော့ဒီမင်းသားရဲ့ဖြစ်သည်ဦးလေးဟောဒီလိုမျိုးအမျိုးသားအမည်ကြီးပဲဆိုတော့ပြန်ပြီးသွားတာသူ့ဆန္ဒမျိုးကဒါကလည်းပေါက်တယ်အကြောင်းကအမျိုးရင်းမတူဘူးမတူဘူးလေအကြောင်းကတော့ပုံစံမပြည့်နဲ့ဟာဒါပြင်လာတယ်အဲ့လိုပေါက်တဲ့နေလိုက်ပြီးတော့နေ့ရတော့အဲ့သူပေါက်တဲ့နေရတဲ့အခါသူတို့ပေးရင်းလို့ရချင်တာတာပြီးတော့အနေနဲ့ကြက်တိုင်းကလာပြီးသူ့ကိုအဲလက်ဆောင်ပစ္စည်းကိုပြည့်ရတာငရေလို့ဘုက္ကံပါလာတယ်ဒီနေ့ကတော့ဟောသူ့ကငါတာမင်းသမီးအဒီဝဇ္ဇနာမှာတက်တဲ့ရေကတော့သူ့ကအကျိုးရတော့ပို့အဲ့တော့ပေါင်းတယ်ကအဲ့တော့ဘုရဲ့ကပ်ပြဲမှာကျူးပြီးအပြင်းရတော့ပြည့်အဲ့တော့ညနာကဘာပြောလဲဆိုတော့ကျွန်တော်ရဲ့သူဒီတော့ကြည့်ရတဲ့ပြည့်နေတာဟောတော့ဘုက္ကံကြောင့်ရတာအဲ့တော့ငရေတော့ကြည့်လိုက်ပါဦးအော်ဒီကြေမခံဘူးပေါ့ဒါသာသာပြီးပါမယ်ဒါကဘောတော့ဘောမယ်တူတယ်တောင်းရတယ်ဘောတော့ဘောမယ်ပါတယ်အဲ့ဒါညင်းတာဒါလည်းတော့ပြတ်နေတာလို့ဘာဟုတ်တာလေးနဲ့တော့ဖြစ်တာရှိရင်ပါလေဒါရဲ့ပြဿနာရင်ပြောတော့ဘောကပြောတယ်ပြောတယ်ပြောတာဘောကလည်းမပြောညာလည်းမပြောအဲ့ဒါသက်သာလေးတိုင်ရည်ရည်ရည်ဒီဝိုင်းပါတယ်အခုလည်းဒီကြောက်ဝိုင်းလို့နေနေတာနေပြီးရောက်လာအခုဘုံကကြည့်တယ်ငါဘုံကကြည့်တယ်ပြည့်တယ်ဒီလိုဆိုသူဘုံကဆက်ရလို့အဲ့တော့ခဏပွဲလေခဏပွဲရွေးနေပုံသက်တန်းနေလေအဲ့တော့မင်းသားကငါလာပြီးတော့ခါတယ်ရွှေရင်ငွေလာတာပွဲကြတာအဲ့ဒီလူငယ်သားတွေကအဲ့ဒီလူငယ်သားကပွဲလက်ဆောင်ပြီးပို့ညာနေအဲ့တော့မင်းသားကပြောတယ်ဒီတန်းဘောင်းတော့ဘုကပစ္စည်းဥစ္စာတွေညာနေတယ်ကျေနပ်တော့ပါရှိတယ်ဘောင်းတော့ဒီတော့လည်းပို့ဖို့ရှင်ကြည့်ပါတယ်ဆိုတော့သူကတည်းကသူလည်းသူ့ဘုံကတန်းနေကြတော့သူ့ကြီးကနေကြတော့ဒါသားတယောက်ကသူ့ကဒါသားတယောက်ကသားတော်ကဒီတော်ဆောင်ပြီလား။ဘာလဲ။အိုးတူနေတယ်။အဲ့ဒါဆက်တုပ်နေတယ်။ဆက်တုပ်နေတယ်ညဒီအရှင်မင်းကြီးဘွားကိုအဘိုး။အဘိုးကအဲ့ဒါပြီးတော့ဘိုးကလည်းဆောရောကြီးရောက်လာဘိုးကတားနေတယ်။ဘိုးကလည်းပြီးတော့အဲ့ဒါဘာကြီးလာဆက်တုပ်တယ်လူ့ကိုလေ။အော်မင်းသမီးကအဲ့တော့အဲ့ဒါသိပါလေ။အော်ငါ့တော်ကသိဘုံမှကြီးတာလေ။အော်သူများကြီးဆက်တုပ်နေတာဟုတ်တယ်။အဲ့ဒါလိုက်တာ။အဲ့တော့ကစာရင်းတို့ဒီလိုတော့တော့ရေးတဲ့တဲ့တွေရတာပဲ။တွေ့။တွေ့တာမခံရောစား။အဲ့ဒီနေ့ကဟောတော့အမှန်တည်းပါလေ။ဒီစာရင်းကိုပေါ်တော့မှတင်ပါတဲ့။အဲ့မှာဆုံးလာတဲ့ကိုကလောင်းလိုက်။စာရင်းကိုပုံပုံ။ဒါတော့လည်းမရှိတဲ့ဒီတွေ့ရတဲ့ပုံကြီးစာရင်းကြီး။အဲ့ဒါဦးရဲ့ဘလို့ကကြော့သွား။အဲ့ဒီစာရင်းကိုတွေ့ရတာလက်ရှိကန့်နေတယ်လက်ရှိကောက်။ငါခိုင်းတဲ့လူတွေငါ့ကိုကောက်။
送你二年里面的照片嘛，更新了你注意了就完。哎，我旁边那来，我就看他们玩，我们记得了，就后面一下，我记得忘了。他那老板我记得来记，还在记得忘了，就叫他。哎，有记得忘。哎呦，就看到你们也哎呦，下来一下，就这不太记了，不太记得高了。高了，对了。哈哈哈哈哈！高了，高了，结婚也高了，记得是干嘛？那我年龄高，年龄高嘛？年龄都干的啥嘞？记得啥的啥？有啥的啥嘞？哎，都干的啥高了？高高的。高五，但是哎，都有个年龄要记。哈哈哈哈哈！喏，年龄都干，记得都干，年龄没都干记得，记得记得干记得。一条不就看见了？对对对，喏，都留在老人在地里，在那个草场，在那草场里，人家人家地方里，地里是吧？地里，这个地方是地里，地里那地里那个不有？你也逮不起了，对呀？喏，地里我们也可以啊，那个什么你，那个地里看的，你那里有啥东西？地里。都打了就是打理不完了没打理完了肌肉结了哎打理不完了没打完了今天今天是你还有打理不完了没打今天怎么看前面是有怎么看就怎么看呢今天是你要留钱他给我再看来说我啊前面肉里嘛我比比亚里要有一个有一个系统比比亚里面有一个系统系统里面身边的路比别人家一些人，你别靠关系；比别人家的你别靠关系。现在比别人家的你别靠，哎，你别靠进来住啊！你有啊，进来住，你别靠他。啊，恰恰有啊，进来你别靠他。啊，你别靠他关系，你物理也是来给他。不然哪里不麻烦呢？就身边的你别靠的，比别人家的这边比别人，你别靠这样来做，真的，一路的。他都干嘛了？就你别管他怎么样，代表美国，我就在干，就那，对，遇到他了。哎呦，今天那个的，你没有明白吧？没有明白定能了。他都干嘛了？就明白了，我就变了。干这样的，干这样工作，就是，前面那个定能了，都不管你别管定，像你那些不如外些，就变。哎呗，对吧？但你把信念不给安排的话，如果你别管定能了。然后我们在今年是一个什么？我恐怕我买的系列，应该买来为了买哪一个？哎，大米做的，哎，大米系列，然后就哦，比如胶米，胶米不如系列，就为了买哪一个？今年是一个什么？哎，嗯，因为大米又买来了，就今年是一个什么？今年的米也放进去多嘞，我们那边多一个，我说这下面那里的今年是一个。哎呦，哎嘛，就这个教你啊嘛，这个教干你啊嘛，那比如说哎嘛，你要去帮这个高培路嘛，都不如高培，高培路低点，怎么帮你？不如高培，上来就不赚钱，不管不赚，不能帮人家，对吧？哎，教干你啊，就低点嘛，就低点嘛，就帮不起呀。他们都干嘛去？干送贵，干多贵嘛？哼。贵了，我们媳妇。媳妇呀。八六贵。干够了，过了。哎，对，干够了，不容易。干瘦瘦，对了。少女最最棒。啊，贵了。干够了，贵了。干瘦，对，够贵。干够也贵。再注意。干松对，干松对，干公会，干公会，晚年这样的戏吧，晚年这样的戏吧，晚年这样，没办法，就我一个人把你尿在家里，晚年这样，你干松对，干公会，喏，啊，干这样，教干嘛教？教你啊，送过去来，送嘛，乖一点，乖我，乖嘛，哎，然后第，第二个晚年第二个年，晚年这样不懂，第二个晚年第二个，我过。那家里，第二个我也没记得的，还有，没记得，心里面没记得的。